channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျနေလာဘေးတဲ့ mobile application မှာကြိုးဆိုပါတယ်ဒီနေ့ data အတွက်နေလာရဲ့မင်္ဂလာခါဘေးစီစဉ်မဲ့ဖြစ်ပါတယ်ခொနဲ့သားများအားလုံးစိတ်အေးချမ်းသာရေကိုကြီးချမ်းသာရေနဲ့ရှိကြပါစေဒီနေ့ data ကိုလည်းမင်္ဂလာတရားအောင်နဲ့ညီကြံ့ကြံ့နေနိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခொနဲ့သားများအားလုံးအတွက်မင်္ဂလာခါဘေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်အယောင်တွေ lucky number တွေအညာအဆိုးတွေပြပြောက်စင်မဲ့ရေရာအစီအစဉ်တွေစသဖြင့်အကြောင်းအရာစုံစုံလင်းလင်းကိုပြောပြသွားမှာပဲဖြစ်ပါတယ်ဒီနေ့ကညီမတက်ကေ1382ခုပထမဝါဆိုလဆုပ်9ရက်စနေနေ့ဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်ဇူလိုင်လ17ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်4:40မိနစ်မှာအောင်းတက်ပါတယ်မနက်9:28မိနစ်မှာနေထွက်ပြီးတော့ညနေ6:42မိနစ်မှာတော့နေဝင်ပါတယ်အနောက်တောင်ရက်ကတော့ဆောင်းရမယ့်လက်နေရက်ဖြစ်ပြီးတော့အရှေ့မြောက်ရက်ကတော့ရှောင်းကျင်ရမယ့်နေ့နေရက်ပါခီးတွေသွားရမယ်ဆိုရင်တော့အနောက်ရက်တက်တဲ့ကိုရှောင်းနိုင်ရင်တော့အကောင်းဆုံးပဲဖြစ်ပါတယ်ဒီနေ့ကလက်သမားမြေခံရတော့ဒွန်ဆန်းနာမြေခံတဲ့နေ့ရက်ဖြစ်တယ်ဒွန်ဆန်းနာမြေခံတာဖြစ်တဲ့အတွက်ကျွန်တော်ယာယီအိမ်လေးတွေယာယီဆိုင်လေးတွေစောက်တာမျိုးတွေမြေကျင်းတူးတာမျိုးတွေခြံစည်းဥကာတာမျိုးတွေအိမ်ကိုအဖိဆွဲတာမျိုးတွေနော်ဟိုအိမ်မှာကားကိုယ်တော်လောက်တာတို့ပေါ့အဲ့လိုလောက်တာမျိုးတွေတော့တတ်နိုင်တော့ရှောင်းစေချင်ပါတယ်ဗျနော်တတိမြေခံရလဲအင်ကဆိုတာစိတ်ညစ်စရာစိတ်ဆိုးစရာဒေါသဖြစ်စရာတွေကိုဖြစ်စေတာဖြစ်တဲ့အတွက်ဒီလိုနေ့မျိုးမှာအဆောက်အဦတွေစောက်လိုက်မယ်ဆိုရင်နော်အင်ကဒေါသတင့်ပြီးတော့ကျွန်တော်တို့ကဟိုအိမ်တွင်းကြီးတွေအစ်မပြေတာဒီလိုမျိုးတွေဖြစ်တတ်တဲ့အတွက်ဒီနေ့မှာခိုင်မာတဲ့ရေရှည်တည်တတ်နိုင်တဲ့အုံဝင်တိုက်တာအဆောက်အဦတွေနော်ကြောင်းတွေတိမ်တွေဒီလိုမျိုးတွေကြီးမားတွေစောက်မယ်ဆိုရင်နော်ရှောင်းတာပိုကောင်းပါတယ်မစောက်တင်ပါဘူးဒီနေ့ကတမန်ညူဖြစ်တယ်လို့ဝါရမိတို့ကြီးလည်းကြာရောက်နေတဲ့နေ့ရက်ပဲဖြစ်ပါတယ်ဗျဒီနေ့ကတီထီရတော့လာလို့ဒီ9လုံးဖြစ်ပြီးတော့เนาะကြော်ကြောင်းမှုတွေကံကောင်းမှုတွေကိုပေးတယ်ဘတ်တော်တီထီကြောင်းနေရနေ့ရပါအာဒီလိုနေ့ရဒီမှာတော့မိမိလိုချင်တဲ့ကိစ္စမျိုးတွေမိမိရချင်တာတွေကိုရအောင်ဖန်တီးဖို့အကန့်အခွင့်လမ်းပေးပါတယ်เนาะမိမိကလည်းညံနေဝရိယတွေစိုက်ထုတ်မယ်ဆိုရင်အတိုင်းထက်လုံးအောင်မြင်နိုင်တဲ့နေ့ရပဲဖြစ်တယ်เนาะမင်္ဂလာအခမ်းအနားတွေကျင်းပလို့ကောင်းမယ်မယ်ကျွန်တော်တို့ကဟိုနားဖောက်တာတို့ဆွန့်ကြွေးတာတို့ရုံတက်လက်မှတ်ထိုးတာမျိုးကပုံမဆောင်ရလို့ကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဝါရမိတူကြီးကြာနေတော့ကြီးကျယ်တဲ့မြင်္ဂလာခန်းနာကြီးတွေတော့လုံးလုံးမတင်တဲ့အတွက်ပါဗျာနော်။ငွေကြေးနဲ့ပတ်သက်ပြီးရှာလို့ဖွေလို့ကောင်းတယ်။ဘာမှဆင်းဖွင့်ပြီးငွေစားစုတာမျိုးတွေကပုံမစုပြတ်သွားတတ်တယ်ဒီနေ့က။နောက်ခီးထွက်လို့အလုံးပဲကောင်းတယ်။နောက်အလုံးကြောက်ပဲဖြစ်ဖြစ်အခြားကိစ္စကြောက်ပဲဖြစ်ဖြစ်ခီးတွေတွားမယ်ဆိုရင်အချင်းပြေချုံးမွေတာကိုတွေ့ရတဲ့လိုအပ်တဲ့ကုန်ပစ္စည်းတွေကိုဝယ်ယူချင်တာမျိုးဒါမှမဟုတ်လေကုန်ပစ္စည်းတွေဝယ်ပြီးပြန်လဲရောင်းဝယ်ဖောက်ကားတာမျိုးကုန်သွယ်မှုလုပ်ငန်းတွေပေါ့ဗျာဒီလိုအလုပ်တွေအဆင်ပြေတတ်တယ်မိမိရောင်းတွက်တဲ့ပစ္စည်းတွေကိုလှောင်ကျင်လို့ဆိုလဲဒီလိုနေ့မျိုးမှာစတင်ဝယ်ယူပြီးလှောင်လို့ရပါတယ်ကျက်တင်မင်္ဂလာပေးတဲ့နေ့ရဖြစ်တာကြောင့်ဖះဆင်းသူတော်တွေပင်ဆောင်တာဖះကားကျက်တွေရှိတ်ဆွဲတာရဟန္တာပုံတော်တွေစတင်ပူဇော်ကိုးကွယ်တာမျိုးတွေဆောင်ရွက်မယ်ဆိုရင်အထူးပဲဆောင်ရွက်လို့ကောင်းတယ်ငွေကြေးနဲ့ပတ်သက်ပြီးရောက်ပိုင်ခွင့်တွေကြန့်ကြာနေတာတွေသူများစီရာရစရာရှိတဲ့အကျွေးတွေရှင်ဒီနေ့မှာပြန်လဲရဖို့အခွင့်အလမ်းတွေရှိပါတယ်တမန်ညိုရနဲ့တိုက်ဆန်နေတာဖြစ်တဲ့ဆိုတော့ကျွန်တော်တို့အိမ်ပြောင်းတာမျိုးတို့နေရာပြောင်းတာမျိုးတို့အပြောင်းအရွှေ့ကိစ္စတွေအလုပ်ရုံးငန်းအပြောင်းအရွှေ့ကိစ္စတွေရှောင်စေခြင်းနဲ့နော်ခိုင်ခန့်တဲ့ရေရှည်တည်တတ်တဲ့ဥဝင်တိုက်တာအဆောက်အဦတွေဒီနေ့စောင့်မယ်ဆိုရင်လည်းအကြောင်းမျိုးကြောင့်အဆုံးမတတ်နိုင်တာတပိုင်းတစားဖြစ်တာဒီလိုမျိုးတွေဖြစ်တတ်တဲ့အတွက်တော့ပထမလည်းပြောပြီးသွားပြီအဲ့ဒါတွေရှောင်စေခြင်းပါတယ်ဝါရမိတုကြီးဖြစ်တဲ့အတွက်ကြီးကျယ်တဲ့မင်္ဂလာအခမ်းအနားတွေကြီးကျယ်တဲ့အလှပွဲကြီးတွေအလိုမင်္ဂလာမြည်တဲ့ကိစ္စတွေကိုအကြီးအကျယ်လုပ်မယ်ဆိုရင်တော့ရှောင်တတ်ပါတယ်မကောင်းပါဘူးဒီနေ့အတွက်ညံ့နေမကောင်းတဲ့ရာဟုကာလအမှောင်ညင်တွေကတော့မနက်8:55မိနစ်ကနေမနက်10:33မိနစ်အတွင်းကအညံ့ပြင်းတဲ့အချိန်ကာလပါဒီကာလမှာမင်္ဂလာအခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာလုပ်တာတွေငွေပေးငွေယူလုပ်တာမျိုးတွေတတ်နိုင်လောက်ရှောင်စေခြင်းနဲ့ကျွန်မရဲ့အထောက်ပံ့ကိုရရှိနေတာကတော့ဒီနေ့မှာတင်းနေကုန်နေတင်းလာဗုဒ္ဓဘူးရာဟုသားသမီးတွေပဲဖြစ်ပါတယ်ဒီနေ့သားတွေကတော့ကံအင်အားကောင်းတယ်ကံအားနှစ်ချက်ရှိတာတောက်ကြတောက်ကြသားသမီးတွေကဒီမိုးရာတွေဖြစ်တဲ့အတွက်ကျွန်တော်လမ်းသွားတာဗာသွားတာတွေမှာသတိထားပါဆလစ်ဖြစ်တာတို့ချော်လဲတာတို့ရေချိုးကန်းနဲ့ချော်လဲတာတို့ဒီလိုတွေးတတ်တန်ယူအသေးစားလေးတွေဖြစ်တတ်ပါတယ်ဗျကံအကောင်းဆုံးမြပြီးကံတင့်နေတာတွေကတော့အင်ကကြာသာပရိစနေသားမိတွေပဲဖြစ်ပါတယ်ဒီမှာကြက်သွေးအောင်အပြာနုရောင်များပါတယ်ဝက်စားတုံးဆောင်တွေကိုအထူးလေတာဝက်ဆင်တုံးဆွဲခြင်းဖြင့်ကံကြမ္မာရများသာပေးခြင်းကိုရရှိပါလိမ့်မယ်ဒီနေ့မှာ9သားမိတွေအားလုံးအတွက် lucky number က4ကနား6ကနားပဲဖြစ်ပါတယ်ဗျအညာအဆိုးတွေပြေပြောက်စေပြီးကောင်းကျိုးတွေရရှိစေမယ့်ယရိယာကတော့လမုတ်ဖျားကတ်လူပြီးလိုရာဆူတောင်းမှလောက်ဆောင်တော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်9သားမိအပေါင်းကောင်းသောလုံရင်ဆန္ဒရပြုဝါပြီးတော့အောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်ကြပါစေဗျာပရိသတ်ကြီးကနေလာပေးရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ်
ီးတော့ install ပြုလုပ်နိုင်ပါတယ်ရှင်။နေလာကိုအပင်းနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲသိရှိပါတယ်ရှင်။